ยังบุกุกินนาเบบี้เลวเซเว่ละชี้ด้านไหนมูสุยฮอปปอนเนี่ยกินบุกุยอะไรจุยไหล เอาเถอะสารนี่อะไรกูมองไม่จีนเอาไหนวะสิยามะ What the fuck bro อะไรวะมึงลาละครับเนี่ยบาร์บี้สกายเนี่ยเปลี่ยนเลยจู่ๆไปเลยจนเราวิลเลียมมาจนเราจีเนียจ้าเราด่ามูเลนเนเน่เอเนียเนี่ยกูบุกสัตว์เลี้ยงซาจินเดือดร้อนนะด่าสู้กันเรื่องมาชีเอฮอปปอกินอ๋อนั่นมีลูกน้องพี่ออกมาตัวเจี๊ย เอ็มโป้ตายไปจะขายซาลุยามะสุบิยาบุฟเฟ่ต์ดาปักกิลิวจนเราลาจ้างมาพี่ไปบุลูปุ่นนั่นเมนูอีกจนเราซาลุยามะตัวไล่จีบไปบอกเนี่ยตัวจ้างเลยเนาะจีสู้กันแล้วมาสิบ่เนาะจ้ากูว่าเกลือปีชิมปีขยันปองจ้าทั่วไหลไปสิเลยดีที่มาด่าแกนเซเมนเนี่ยเทโรลุยัยดีจังหวะลุยจนเราน่าสนใจมาจนเราติดชาลีเปียบไปบ่เนาะเออจนเราทีนี้ด่าสุบิยาบุฟเฟ่ต์ปักกิลิวจนเราลาจ้างมาพี่ตัวจ้างจนเราสุบิยาบุฟเฟ่ต์ซาบะเมย์ตัวเราด่าเต
သေးပေါ့။ဟာဒီတဲမှာဆိုရင်တော့ကိုယ်တိုင်กินတဲ့ဥစ္စာနဲ့ကျွန်တော်ရှက်နဲ့กินပေးရတယ်နော်ကိုယ်တိုင်ဟုတ်ကဲ့ခင်ဗျာ။ဟာဒီရတော့ biscuit တွေပေါ့နော်ဒီရတဲ့ကျွန်တော်တို့ like ကိုกินရတယ်ပဲရှက်ကိုယ်တိုင်กินပေးရတယ်ဟုတ်ကဲ့ခင်ဗျာ။ပြီးတော့ဒီတကယ်တော့ vegetable ပေါ့နော်။ဟုတ်ကဲ့။ဒါလည်းကျွန်တော်တို့ရှက်ကိုယ်တိုင်กินပေးရပြ။ဟုတ်ကဲ့။ပြီးတော့ကျွန်တော်ဒီစာပန်းကားပေါ့နော်။ဟုတ်။ဒီရတဲ့ကရှက်ကိုယ်တိုင်กินပေးရပြ။ဟုတ်ကဲ့။ကျန်တာကြီးကတော့အခုကိုကဒီဘက်မှာအခုသိကြိုက်กินပေးရတယ်ပြ။ကိုဟုတ်ကဲ့ရမှာ။ဘာလို့ဒါကျွန်တော်တို့အချိန်ဒီ2နာရီအတွင်းမှာ unlimited စားလို့ရမှာပေါ့နော်။ဟုတ်ကဲ့။ဟုတ်ဟုတ်ဒါရဲကဒါကျွန်တော်တို့ဒါ super buffet package မှာပါတယ် import သားရေပေါ့။ဟုတ်ကဲ့ခင်ဗျာ။ဒီမှာဆိုရင်ဒါကျွန်တော်တို့ဒါ US ပြီးတော့ Australia အမေသားရေပြီးတော့ကျွန်တော်တို့ဒါတိုးသားရောနော်ပြီးတော့ salmon ပါမယ်ပြီးတော့သူတို့ dumpling ဒါ chicken and prawn dumpling ပါမယ်ပေါ့ပြီးတော့ဒီမှာကျွန်တော် beef steak လည်းပါတယ်။အဲ့ weekend မဲ့ရလို့ပြောရဟုတ်လားမင်း။ဟုတ်ကဲ့ပါဗျာဒါမှမနေပဲရတယ်ဗျာ။ဟုတ်ဟုတ်ကဲ့။နေနေနေပဲရပါတယ်။ဟုတ်ကဲ့ခင်ဗျာ။အဲ့ဆိုကျွန်တော်နည်းနည်း hot pot တော့အကင်တော့နည်းနည်းရေးရအောင်မနော်။ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ခင်ဗျာ။အဲ့ဒီဘက်ကတော့ဒါကျွန်တော်အကင်နဲ့ဟော့ပေါ့တဲ့ကျွန်တော်နည်းနည်းလိုက်ယူလိုက်ပါဦးမယ်အဲ့တော့ဒီမှာကတော့ဒါအာဆိုကားရနာမည်ကြီးကတော့ကျွန်တော်ဒါမရီနက်လုတ်ထားရအတားရအရန်နာမည်ကြီးရအဲ့တော့ကျွန်တော်ကြိုက်တိုက်လေးကျွန်တော်ရွေးစားလိုက်ပါဦးမယ်စက်ကြည့်ပါဦးနော်ကွာတော့ဒါပေါ့နော်ကျွန်တော်စားချင်းလိုက်တယ်ကျွန်တော်တွားယူပွားကြီးပြီးတော့ကျွန်တော်မှားထားလဲရောက်လာပြီပေါ့နော်ဒီ Super Package ထဲမှာဆိုရင်သူကကြတော့ဒီအသားကြီးဒီဘန်းလေးရာကြတော့ကျွန်တော်ဒါခင်းချင်းပြသပြထားမှာမဟုတ်ဘဲနဲ့သူကကျွန်တော်မှားမှကျွန်တော်ချပေးရပါပေါ့နော်အဲ့တော့ကိုက unlimited ကိုဒီစားချင်းအတွင်းမှာပေါ့နော်ကြိုက်တဲ့လောက်မှားစားလို့ရတယ်ဒါ US ကတော့ကျွန်တော် Australian beef တွေပေါ့နော်ဒီဘက်ကတော့ဒါ salmon ဒီဘက်ကတော့ဒါကျွန်တော်တိုးသားလဲပါတယ် local beef မှာဒါမိုးဟိုသားလေးပေါ့နော်အဲ့တော့မှသူတို့ရဲ့ဒီ signature sauce နဲ့သူကအပေါ်ကနေပြီးတော့ဒါတုတ်ပေးထားရပေါ့နော်ဒါတည်းကတော့ဒါ chicken and prawn dumpling မှာသူကกินလဲစားလို့ရတယ်ဒါကျွန်တော် hot pot လဲစားလို့ရတယ်ကျင်းတဲ့ဘန်ထဲမှာအကုန်လုံးရောထွေးပြီးသူ့ပြစားလိုက်တဲ့ခါကျတော့တချို့အသားရကြက်သားကြက်တယ်တချို့သားရအကြက်လွန်နေရဖြစ်တယ်တချို့သားရကြောက်သားမကြက်သေးရပဲပေါ့နော်အဲ့လိုပုံစံလေးဖြစ်သွားတဲ့ခါကျတော့ကျွန်တော်တို့စားရတဲ့ခါကျရင်ဒါတချို့သားဆိုရင်ဒါပြင်းသွေးသွေးနဲ့စားလို့မကောင်းတော့ဘူးနော်သူ့ရဲ့အရာတားရပျောက်ပြီးတော့ပေါ့နော်စားလို့မကောင်းဘူးပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကဒါတခါရဲ့ကင်းင်းထဲမှာကျွန်တော်ဘယ်လိုပေါ့နော်ဒီအသားလေးကင်းပြီးစားလို့အရာတားပိုကောင်းမလဲဆိုတာကျွန်တော်ပြောပြပေးပါမယ်ကဲလို့ပချက်မယ်ပေါ့နော်သူကတော့ဒါအပေါ်က cheese နဲ့မှုန်နဲ့ကိုရောပြီးတော့ဒီဂုံးကောင်လေးကိုကျွန်တော်တခါကင်းပေးထားရပေါ့နော်သုံးဆောင်ရပါဦးစားစားကြည့်မယ်နော်မို့ထိုးထိုးလေးတယ်ပြီးတော့သူ့ရဲ့ဒီခုံးရဲ့အရသာလေးရယ်ပြီးတော့ချစ်စရာစိတ်စိတ်လေးနဲ့ဆိုတော့စားတာတော်တော်လေးကောင်းတယ်ပြီးတော့ဘွားရဲ့တခြားလေးကနူးညံ့နေတာပဲသူ့ဘူးရပက်ကင်မှာဒီပေါ့နော်မှားစားရတဲ့ဟာလေး unlimited ဆိုတော့ကိုကကိုစားနိုင်တဲ့တော့ဒါပေါ့နော်စိတ်ကြိုက်မှားစားလို့ရခင်ဗျာအဲ့တော့ကဟော့ပေါ့တဲဆိုရင်လည်းဒါအရာ၅မျိုးရွေးရပါတော့ကျွန်တော်တော့ဒါကင်မချီ၃ချမ်းလေးကျွန်တော်ရွေးတာခင်ဗျ။အာကိုကြိုက်တာကိုရွေးစားလေးရပါတော့။ဒါဆူဗီယာပက်ကင်းမှာပဲပါရဲဒါစာပါ၅ကင်လေးပါတော့။တော့ဟောရပါအောင်။အားကြောင့်ကိုယ်တိုင်ကင်စားစရာမလိုဘဲနဲ့သူတို့အထက်ရပါတော့ဒါရှက်တရားနေပြီးတခါကင်ပြီးတော့ရောက်လာလေးပါတော့။နည်းနည်းပူလာပြီဆိုကျွန်တော်စီလေးနည်းနည်းထည့်ကင်မယ်။ပုံမှန်ကွာစစ်သမကင်လည်းရရပါတော့။ဒါလေးကတော့ကာဘီပလွိုင်းလေးပါ။သူကတော့အပေါ်ကနေပြီးကျက်သွမိတ်လေးနဲ့သူကဖြူဝေးထားရပါတော့။အခပပါလေးနဲ့ဥမာဒါ import တိုင်းဆိုအရင်လဲနူးညံ့နေ။အရောင်လေးပြောင်းပြီးတော့ဒီလိုပေါ့နော်။ဟို juicy လေးဖြစ်လာပြီဆိုရင်ဒါကျွန်တော်တို့စားလို့ရပြီပေါ့နော်။ပုံမှန်ဆိုရင်တော့ကျွန်တော်တို့က10 second ဝင်းကျင်လောက်ပဲကျွန်တော်ကင်စရာလိုရခင်ဗျ။ပြတော့သူတို့ကကြောက်ဒီမှာကကြတော့ smoothless grease system ဖြစ်တာကြောင့်ကျွန်တော်တို့ဒါကင်စားနေတဲ့အချိန်မျိုးမှာဆိုရင်လည်းကျွန်တော်တို့ဒါအင်းကြီးပါလို့အနှံ့မဆွဲဘူးခင်ဗျခဏထည့်ထားပါမယ်မှုရင်းနေပါအကြီးကသူကကြောက်ဒီမှာပေါ့ကျက်တုံမိန်မှုရင်းနေလေးရေပြီးတော့သူ့ရဲ့ sauce အနှံ့လေးရေပေါ့နော်အဲ့တော့ကျွန်တော်စစားပါမယ်
ော်သူ့သားရဲ့ကြောင့်နူးနင်းနေလေးတို့မှာကျွန်တော်စားရဲ့အရသာပေါ့နော်သူဂျူစီလေးဖြစ်နေတဲ့ဟာကြောင့်အသားရဲ့တကယ်ချိုးရက်တည်းကပတ်သက်မှာပေါ်လွင်းလာတာဒီပေါ်တော့အစ်ဖို့သားရဲ့ရန်နူးနေတာမျိုးဖြစ်တာကြောင့်သူကအကျက်လွယ်တယ်အကျက်မြန်တယ်အဲ့တော့ဒါကိုအကျက်လွန်သွားတဲ့ခါကျရင်တွားကြတော့ပေါ့နော်အဲ့လိုပတ်သက်မှာပြင်းပြတဲ့အင်းနဲ့စားလို့အရသာတော့မရှိတော့ပေါ့နော်အာသာရီယာကီဘီးဖ်ပလိတ်ပေါ့နော်ဒီကောင်လို့ဆိုတာပပလေးရဲ့အသားလေးရအဲ့တော့ကိုကအကြာကြီးကင်စရာမလိုဘဲနဲ့ပေါ့နော်သူ့အသားလေးရဒါသူ့အပူချိန်လေးနဲ့ဆိုရင်ဒါကျက်တယ်ပေါ့နော်ဒီကဒီမှာတကယ်လို့လာစားမယ်ဆိုရင်ကျွန်တော်ကဒီ input အသားရေးဖြစ်တယ်ကျွန်တော်ဒါ US နဲ့ Australian beef ကိုကျွန်တော်များများလေးစားသေးခြင်းနဲ့ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်အပြင်မှာဒါရေးတောင်းရမယ်ဆိုရင်တော့မှအာတောင်းကနန်းချီပေးရတဲ့ခါမျိုးကြတော့ပေါ့နော်ဒါဒီမှာဘူဖေးအနေနဲ့ကို unlimited ဒါကိုစားနိုင်တဲ့လောက်ကိုစိုက်တော့မှစားလို့ရဖြစ်တဲ့ကြောင့်အရင်လဲတန်တယ်ခင်ဗျအသားလေးရဲ့လက်ရွယ်မှာ juicy ဖြစ်တာသူ့ရဲ့အစီလေးထွက်လာပြီပေါ့နော်ပြပူပူလေးစားတဲ့ခါကျအရသာပူရှိရခင်ဗျရမရဒီအသားလေးရကြတော့ဒါစိုးကားရဲ့စကရင်ဂျာဆော့လေးနဲ့ဒါတုပ်ပေးထားဖြစ်တဲ့အကြောင်းစားတော့အရန်ပို့ပြီးအရရရှိအောင်များဒီတိုင်ရကြီးဆော့လေးရကြတော့အချိုဘက်တွေပြတော့ဖြစ်တဲ့အကြောင်းဒါခလေးပါစားလို့ရပါနော်ပြီးတော့ဒီဘက်ကကျွန်တော်กินလိုက်တဲ့ခါကျတော့သူ့ရဲ့ဆော့အရတာတွေအသားလေးဝင်သွားပါဘောအဲ့တော့အရတာပို့ပြီးရရှိအောင်များဒီကတော့ Australian Beef Steak လေးပါတော့ဒါသူ့ရဲ့စိုးကားရဲ့ Special Sauce လေးနဲ့အဲ့လိုမဟုတ်လားစမ်းစားဖြစ်လောင်းစားဖြစ်ပို့ပြီးအရတာရှိရပါနော်ပြတော့သူကပူပူလေးစားရခါကျရင်အကြသာပူပြီးပေါ်ပေါ်လင်းလင်းစားလို့ရပါရဲ့အဲ့တော့ကျွန်တော်တော့စားပါမယ်မွေးနေတာပဲဒီထဲမှာဆိုရင်ဒါငရုတ်ကောင်းရဲ့မွေးနေလေးရရခင်ဗျာဒါလေးကတော့သူတို့ဆိုင်ရဲ့နာမည်ကြီးရတာကိုရီးယားဆော့လေးပေါ့နော်တို့မယ်ပြီးရခါကျရင်ကင်မချီလေးထည့်မယ်ဒီကင်မချီရဲ့ဒီပေါ့နော်အနှစ်ကလည်းသူတို့ဒါဟိုဘက်စင်ကာပူကနေပြ franchise ယူတာဖြစ်တဲ့အတွက်ကြောင့်ဒါသူတို့ရဲ့ပေါ့နော်ဟိုလုံးဝဒါ signature ရေပေါ့နော်အဲချက်တွမျိုးလေးထည့်မယ်ဒီမြုပ်သေးလေးထည့်အခုလိုမိုးရေးနေရဟော့ပေါ်ပူပူလေးရအကင်ပူပူလေးရစားရတာလုံးဝရှက်ပဲအကင်လေးกินလိုက်နာအဲ့လိုဟော့ပေါ်လေးစားလိုက်ပြီးရခါကျကိုမီတာသူစကားပြောတာအေးဆေးဆေးလေးနဲ့ပေါ့နော်အဲ့လိုတခုချင်းဒီกินစားပူပြီးရတာရှက်ခင်ဗျဒါ spicy bulgogi naveh beef ပေါ့နော်တော်တော့အစီဘိုင်းလေးနည်းနည်းပူများရဟုတ်တယ်နော်ကျွန်တော်ကဒီလိုအသားတစ်ထက်အစီတစ်ဆက်ပုံနဲ့လေးပူသဘောကျရပေါ့နော်စပိုက်စီရတာဆိုပေမဲ့ပေါ့နော်အရင်ဆက်တက်ပဲမသွားပဲတော့ဒါခလေးလေးတွေစားလို့ရအနေထားလေးပေါ့နော်တော်တော်ရမရအားကြတဲ့အချင်းဆော့နဲ့တုံမစားပဲနဲ့ဒီတိုင်းစားတာကြောင့်သူ့ရဲ့ပေါ့နော်ဒီအသားမှာတဟာရတုတ်ပစ်သားဆော့လေးပါရခါကြောင့်သူ့ရဲ့အရသာကျပေါ်ပေါ်လင်းလင်းစားတာပေါ့နော်ချစ်ကန်အဘောင်ဒမ်မလေးရတော့သူကနည်းနည်းလေးကက်တက်တာဖြစ်တဲ့အကြောင်းကိုကအဲ့ကင်မဲ့နေရာလေးမှာစီလေးနည်းနည်းတုတ်မှကင်တာပိုအဆင်ပြေရခင်ဗျဟင်တော့ရန်ညံ့တာပဲဒါလေးကတော့ chicken and brown family လေးပါတို့လေးဦးမှာဒီမှာနော်ကြက်သားနဲ့ပစုံနဲ့ချိုရဲရတာလေပစုံကပေါ်လွင်နေတာဖြစ်တဲ့ကြောင့်ဒါဒီလိုပုံစံမျိုးဆိုတာခလေးကြိုက်တဲ့ပုံစံလေးခင်ဗျကျွန်တော်ခုစားရတဲ့အသားလေးတော့ဒါကျွန်တော်တို့က local beef ပုံမှာတော့မိုးခိုသားလို့တော့သုံးမိထားဖြစ်တဲ့အကြောင်းအသားတော်တော်လေးနူးညံ့တယ်ပြီးတော့သူ့ရဲ့ဒီအနှစ်ဆော့လေးနဲ့ဆိုတော့အရသာပူရှိရပါတော့အကိုကြီးဟုတ်ကျွန်တော်ကိုလေ spicy bulgogi naveh beef လေးကို10ဝဲလောက်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ဟုတ်တော့ cheese beef လည်းရသေးရခင်ဗျအဲ့တော့ဆောနာတော့ကျွန်တော်စားနေနေကျွန်တော်မေ့နေတာအခုမှကျွန်တော်ထပ်တောင်းလိုက်တာပေါ့နော်အဲ့တော့ကျွန်တော်မှားထားရင်ကျွန်တော်တွဲစားမယ်ပေါ့နော် bulgogi naveh beef လေးရပါတယ်ဟုတ်ကဲ့ခင်ဗျဒါကျွန်တော်ကဒီအသားကိုရမ်းကြိုက်တယ်အဲ့တော့ကျွန်တော်ဆက်ပွဲမှားထားပါရဲ့သူကဒီပေါ့နော်အစီအသားလေးထက်နေတဲ့ပုံစံလေးကျွန်တော်ပို့တဘောကြပါ့ဒီ super package လေးဒါစားရခါကျရင်ဒါ cheese ကိုလည်းတွားပေါ့နော်ဒီတလာလုံးကို free flow ပေးထားရခင်ဗျ
စ်စနစ်အတားကွင်းတွေကြောင့်ဆွဲပြီးတော့ပို့ပြီးတော့အရသာရှိရပါတော့ဒါတော်တော်များအချိန်ချင်းကြိုက်တဲ့ပုံစံမျိုးဆိုရင်ဒီချစ်စနစ်နဲ့တွက်ထားပို့ကောင်းရမှာကြီးစားနိုင်မှုဆိုရင်ဟော့ပေါ်နဲ့အကင်ဘူဖေးရလိုက်ကျွေးလိုက်။ဟောတော့အစားနေရာတော့ကိုယ်မော်မကြီးနိုင်အောင်နိုင်သွားစေရမယ်။ဒါကျွန်တော်ရဲ့နိုင်နေတဲ့ပုံနော်။အခုကတော့ကျွန်တော်ကအရှိမဟော့ပေါ်အသားကင်းတော့စားပွဲဆိုအချိုပွဲလေးပါ။အချိုပွဲအနေနဲ့ဆိုရင်လည်းရေခဲမဟုတ်တော့မြန်မာမဟုတ်တော့အတိနှံ့လေးလည်းရရပါတော့။အဒီနေ့စားခဲ့ရတော့ဒါဆိုးကားရိုင်းနဲ့စူပီးယားဘူဖေးပက်ကေ့လေးပဲဖြစ်ပါတယ်။တူကတော့စားသုံးကြိမ်2နာရီအတွင်းမှာပေါ့နော်အမျိုး60လောက်ကိုတထိုင်းနဲ့ဒါအဝါစားလို့ရပါတယ်။တကယ်လို့ပေါ့နော် full waste တံပဲဆိုရင်လည်းတူက100ဂရမ်ကို5000ကျပ်နေနဲ့ဒါကောက်ခံတာဖြစ်တဲ့အတွက်ကြောင့်ကိုကပေါ့နော်ကိုစားနိုင်တဲ့လောက်ဒါမှာစားဖို့လဲကျွန်တော်ဒါအကြံပြုချင်ပါတယ်။စက်တင်ဘာလ20ရက်နေ့ကိုဒါကန်ဆယ်မဲ့စီစဉ်လဲရှိရခင်ဗျ။ဒီကန်ဆယ်မဲ့စီစဉ်လေးကကြာတော့ကျွန်တော်ဒါဘေးဘောင်ချရဲပေါ့နော်နောက်ကျောမှာအမည်လိပ်စာဖုန်းနံပါတ်တို့အတိအကျရေးခြင်းဖြစ်ပေါ့နော်ဒါကန်ဆယ်မဲ့ပေါ့စီလေးကိုကိုကထည့်ခဲ့လို့ရပါတယ်။စုရရကြာတော့ပထမစုကိုရွှေငါးမှုဒါပြီးဒုတိယစုကကြာရေခဲတက်တာတတိယစုကကြာဒီစိုးကားလမ်းမှာပေါ့နော်လေးသိမ်းမှုစားသုံးခွင့်ကူပွန်လေးကိုသူကပေးသွားမယ်လို့ကျွန်တော်သိထားရခင်ဗျစိုင်ဖွင့်ချိန်ပိတ်ချိန်လေးကတော့မနက်7နာရီကနေပြီးတော့ဒါည9နာရီထိပဲဖြစ်ပါတယ်စိုင်လေးစာလေးကတော့ကျွန်တော်တို့ဒါတာမွေမြို့နယ်အရှိမြင်းမြိုင်ကွင်းလမ်းအမှတ်238ကျွန်တော် ERC ကွန်ဒိုအောက်ထပ်မှာရှိပါရခင်ဗျအဲ့တော့ကျွန်တော်ဗီဒီယိုကိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်နောက်လည်းကျွန်တော်ဘယ်စိုင်လေးဘယ်နေရာလေးဘယ်လိုစားသက်လေးစားပြောင်းမလို့ဆက်ဆောင်ကြည့်ပါအောင်ကျွန်တော်ရဲ့ Barmis Guide ဆိုတဲ့ YouTube Facebook တွေ့တွေ့မှာ Like and Follow လုပ်ပါခင်ဗျအဲ့တော့ကျွန်တော်တို့နောက်ပြန်ပြန်တွေ့ကြမယ်နော်တတား